အားလုံးပဲမင်္ဂလာပါဘာမစ်စပိုင်း channel လေးမှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မှာမျှဝေပေးသွားမယ့်ဗီဒီယိုလေးကတော့ YouTube channel အခုမှဖွင့်နာကစားမိတ်ဆွေတွေအတွက်ကျွန်တော်တို့ YouTube setting ထဲမှာကျွန်တော်တို့လိုအပ်တဲ့လှုပ်ဆောင်ရမယ့်အပိုင်းလေးတွေကိုကျွန်တော်ကဒီဗီဒီယိုလေးထဲမှာလုပ်ပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကတက်ပြီးသားအကူတွေမှအတွက်တော့မလိုအပ်ပါဘူးအခုမှ YouTube channel ကိုစတင်လေ့လာကစားစတင်တည်ထောင်ကစားညီကောင်မောင်နှမတွေအတွက်ကိုကျွန်တော်ကပြန်လည်မျှဝေပေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါမိတ်ဆွေတွေကဒီအပိုင်းလေးတွေကိုဒီ YouTube setting အပိုင်းလေးတွေကိုတကယ်လည်းမလောက်ရသေးဘူးတကယ်လည်းမသိသေးဘူးနားမလည်သေးဘူးဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးပါခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီ YouTube setting ထက်နီအပိုင်းလေးတွေပေါ့နော်ကျွန်တော်တို့ကပြုလုပ်နေအပိုင်းလေးတွေကိုကျွန်တော်ဒီ Chrome browser လေးထဲမှာကျွန်တော်လုပ်ရပြီးမှဖြစ်ပါတယ်ကျွန်တော်တို့ YouTube မှာကျွန်တော်တို့လောက်တာတဲ့စာရင်ကျွန်တော်တို့ Chrome ထဲမှာလောက်ရတာပို့ပြီးတော့ကျွန်တော်တို့ရဲ့ထိရောက်မှုရှိရလို့ပဲကျွန်တော်တို့မြင်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ Chrome browser လေးထဲမှာကျွန်တော်ဝင်ပြီးလုပ်ရပါမယ်ဒီ Chrome browser လေးပါကျွန်တော်တို့ကဒီ Chrome browser မှာလုံးမသာလင်းကျွန်တော်တို့ရဲ့ YouTube channel အတွက်ကပါเนาะကျွန်တော်တို့ဒီဒါပို့ပြီးတော့အဆင်ပြေလို့ပဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါကျွန်တော် Chrome browser ထဲဝင်လိုက်ပါပြီ Chrome browser ထဲကိုဝင်ပြီးတော့ကျွန်တော်တို့ကဒီအပေါ်ပေါ့เนาะဒီအပေါ်ဆုံးက search bar မှာကျွန်တော်တို့ youtube.com ဆိုပြီးတော့မှကိုယ်တိုင်ကိုရိုက်ရှာပါဘောက suggestion တက်လာလို့ရှိရင်လည်းအဲ့ဒီ suggestion ကိုကျွန်တော်တို့မနှိပ်ပါနဲ့ကိုယ်တိုင်ကို youtube.com ဆိုပြီးတော့မှအဲ့ဒီ search bar မှာကျွန်တော်တို့ကိုယ်တိုင်ကိုဒီစာရိုက်ပြီးတော့မှကျွန်တော်တို့ဖြစ်လိုက်ပါထည့်လိုက်ပါဒါမှသာလင်းကျွန်တော်တို့သွားခြင်းတဲ့စီကိုရောက်မှာဖြစ်ပါတယ်ပေါ်လာတဲ့ suggestion တိုင်းဆိုရင်ကျွန်တော်တို့ကအဆင်မပြေပါဘူးရမလို့ကျွန်တော် youtube.com ဆိုပြီးတော့ဒီပေါ်မှာကျွန်တော်ရိုက်ရှာလိုက်ပါမယ်ခုလိုမျိုးလေးကျွန်တော်ရိုက်ရှာလိုက်ပါလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်အန်ဒါလေးကိုကျွန်တော်နှိပ်လိုက်ပေါ့ဒီညာဘက်arrowလေးနဲ့ပေါ့နော်အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကျွန်တော်တို့အခုလိုမျိုးကျွန်တော်လာမှာဖြစ်ပါတယ်ကျွန်တော်တို့ကအခုလိုမျိုးဒီ Chrome browser ထဲမှာဒီပေါ့နော် youtube.com လို့ရိုက်ချလိုက်လို့ရှိရင်ကျွန်တော်တို့ဖုန်းမှာ review လာပေါ်မှာဖြစ်ပါတယ် review လာပေါ်ပြီဆိုရင်ကျွန်တော်တို့ကဒါကို desktop site ခံလိုက်ပါဒီအဆက်ကလေး39ဝင်သွားပါဝင်သွားလို့ရှိရင်အဲ့ဒီမှာ desktop site ဆိုတာလေးရှိပါတယ်ခွက်လက်ကလေးကျွန်တော်တို့အမှန်ကျပေးလိုက်ပါပေးလိုက်ပြီဆိုရင်ကျွန်တော်တို့ဒီ review လေးလာတွေ့မှာဖြစ်ပါတယ်desktop site လေးခံလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ home screen မြင်တဲ့ပြင်မှာသူကဒါ computer site ကလေးပေါ့နော်ကျွန်တော်တို့လာပေါ်ပေးပါတယ်လေးလာပေါ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီဟိုအပေါ်ညာဘက်တောက်မှာပေါ့နော်ကျွန်တော်တို့ရဲ့ channel profile cover ပုံလေးရှိပါတယ်အဲ့ channel profile cover ပုံလေးကိုကျွန်တော်တို့ကလက်ကလေးနဲ့ထောက်ပြီးတော့ဝင်လိုက်ပါဒီနေရာလေးကိုကျွန်တော်တို့ကဝင်လိုက်ပါဝင်လိုက်လို့ရှိရင်အောက်မှာကျလာပါလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ setting ဆိုတာရှိပါတယ်ကျွန်တော်တို့ရဲ့ channel setting မှာအဲ့ဒီ channel setting မှာကျွန်တော်တို့ရဲ့ဟိုလက်ရှိလောက်ဆောင်ရမယ့်အပိုင်းတွေအများကြီးရှိပါတယ်ဒါလေးတွေကိုကျွန်တော်အောင်မျိုးမျိုးလုပ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီ setting ဆိုတဲ့နေရာလေးဝင်လိုက်ပါဝင်လိုက်ပြီဆိုရင်ကျွန်တော်ဒီ screen လေးနည်းနည်းချင်းလေးကျွန်တော်တို့ရှင်းလို့ရပြီပေါ့နော်ဒါလေးကျွန်တော်နည်းနည်းလက်ခင်းနဲ့ရှင်းယူလိုက်ပါရှင်းပြီးတော့ဒီအပေါ်ဆုံးမှာပါဒီဘောပေါ့နော်အပေါ်ဆုံးကကျွန်တော်တို့channel start and future ဆိုတဲ့နေရာလေးရှိပါတယ်အဲ့ channel start and future ဆိုတဲ့နေရာလေးကိုကျွန်တော်ကထောက်ပြီးဝင်လိုက်ပါလက်ကလေးနဲ့ဒီနေရာကတော့ကျွန်တော်တို့ရဲ့ Chrome browser တွေက 1D story ဖြစ်ပါတယ်ကျွန်တော်တို့အပြင်မှာရှိတဲ့ကျွန်တော်တို့ရဲ့ application 1D story မဟုတ်ပါဘူး Chrome browser တွေက 1D story တွေကိုဒါကျွန်တော်တို့ရောက်သွားဖြစ်ပါတယ်ဒီနေရာရောက်ပြီဆိုရင်ကျွန်တော်တို့ရဲ့ဒီ setting ဘိုင်းတွေပေါ့လောက်ဆောင်ရမယ့်ဘိုင်းလေးတွေကိုပြပေးပါလိမ့်မယ်ခုလိုမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်ဒီအောက်မှာပေါ့နော်ကျွန်တော်တို့လောက်ဆောင်ရမယ့်အပိုင်းတွေအများကြီးရှိပါတယ်ဒီမှာကျွန်တော်ကဘာလို့ရမှာလဲဆိုတာကျွန်တော်တစ်ချက်ပြောပြပေးပါမယ်ကျွန်တော်ဒီပေါ်မှာ general ပေါ့နော်အောက်က channel အောက်က upload the force အောက်က permission ပေါ့နော် community agreements ဒီအပိုင်းတွေပေါ့နော်ဒါတွေကိုကျွန်တော်တို့ကဒီမှာဝင်ပြီးတော့ကျွန်တော်တို့လောက်ဆောင်မဲ့အပိုင်းလေးတွေရှိပါတယ်ကျွန်တော်အရင်ဆုံးပေါ့နော် general ကိုဝင်ကြည့်လိုက်ပါမယ်
ကျွန်တော်တို့ဝင်ကြည့်လိုက်ပြီဆိုရင်သူကဒီမှာပေါ့ကျွန်တော်တို့ပြပြရတယ် currency ပေါ့နော် currency ဆိုတာကျွန်တော်တို့ကဒီပေါ့နော်ကျွန်တော်တို့ channel ပေါ့နော်တကယ်လို့ကိုကပတ်စံရတဲ့စင်မော် model ကြီးအောက်သွားပြီဆိုရင်ကျွန်တော်တို့သူကပေးမဲ့ပတ်စံငွေကြီးပေါ့နော်ဒါကိုကျွန်တော်တို့ရွေးချယ်ခိုင်းတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်က US ဒေါ်လာပဲထားထားပါတယ်မိတ်ဆွေရတကယ်လို့ကိုကြိုက်နေတဲ့ဒီ cryptocurrency ပေါ့နော် currency ကိုကျွန်တော်တို့ကပြောင်းကျင်နေဆိုရင်ဒီမှာပေါ့နော်ဒီစက်ကီပေါ့နော်ဒီ down arrow လေးပါဒီ down arrow နေရာလေးကိုကျွန်တော်တို့ကလက်ကလေးနဲ့ဒီနေရာလေးကိုလက်ကလေးနဲ့နှိပ်ပြလိုက်ပါထောက်လိုက်ပါထောက်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ဒီနိုင်ငံပေါ့ဗျာဒါပေမဲ့ဒီထဲမှာတစ်ခုအားနည်းချက်ရှိတာကကျွန်တော်မြန်မာနိုင်ငံရဲ့ငွေကြေးမရှိမပါပါဘူးကျွန်တော်တို့အထူးသင့်လျော်တဲ့အစီအစဉ်ပဲကိုက်ညီတဲ့ဒီနိုင်ငံရဲ့ currency ပေါ့နော်ငွေကြေးကိုကျွန်တော်တို့ကဒီမှာရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကဒီမှာ US ဒေါ်လာပဲထားပါတယ်အခုကျွန်တော် channel ပေါ့နော် channel လေးရောက်ပြီဆိုရင်ဒီမှာပေါ့နော်ဒီက main ပေါ့ main ဆိုတာကကျွန်တော်တို့ဒီမှာလောက်ခေါ်ရတဲ့အပိုင်းတွေအများကြီးရှိပါတယ်။ဘာလဲဆိုရင်ဒီမှာကျွန်တော်တို့အရင်ဆုံးကဒီမှာ basic information ပေါ့နော် basic information မှာဆိုရင်ကျွန်တော်တို့ဒီမှာလောရမယ့်အပိုင်းတွေရှိပါတယ်လောရမယ့်အပိုင်းတွေကကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီ YouTube channel တော့ပေါ့နော်ကျွန်တော်တို့ကပြောမှကျွန်တော် location ပေါ့နော်နိုင်ငံပေါ့နော်နိုင်ငံရွေးခိုင်းတာပေါ့နော်ဒီမှာကျွန်တော်မြန်မာနိုင်ငံမှာပါပါဘူးဒီ VM ဒီဘောင်းအလူညလေးပေါ့နော်ဒီအဆက်ကလေးကိုဝင်နေကြည့်လိုက်ပါဒီမှာကျွန်တော်လိုက်ရှာတော့ကျွန်တော်မြန်မာနိုင်ငံမှာပါအောင်မြန်မာနိုင်ငံကိုသူကဒီတရားဝင်သတ်မှတ်ချက်မပေးထားပါဘူးမပေးထားတဲ့အတွက်ကြောင့်ကျွန်တော်တို့ကတင့်လျော်တဲ့ကိုယ်နဲ့နီးစပ်တဲ့ကျွန်တော်နိုင်ငံတစ်ခုခုကိုကျွန်တော်တို့ကဒီနေရာမှာရွေးချယ်ပေးရပါလိမ့်မယ်ကျွန်တော်ကလက်ရှိမှာထိုင်းကိုပဲရှာပြီးထည့်ထားပါမယ်နောက်ပိုင်းမှာလည်းကျွန်တော်တို့ဒီဟာလေးရပြန်ပြီးတော့မှပြောင်းလို့လည်းရပါတယ်အခုလက်ရှိမှာတော့ကျွန်တော်တို့ကလက်ကိုလုပ်ထားမယ့်အပိုင်းလေးတွေဖြစ်ပါတယ်ဒီနေရာမှာဆိုရင်ကျွန်တော်ထိုင်လောင်ကိုကျွန်တော်ရေးထားလိုက်ပါမယ်ဒီထဲမှာတော့ကျွန်တော်ထိုင်ကိုလိုက်ရှာလိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်တွေ့ပြီးဒီမှာထိုင်ပေါ့နော်ထိုင်ကိုပဲကျွန်တော်လက်ရှိရကျွန်တော်ကဒီထိုင်လောင်မဲ့ရွေးထားပါတယ်ဆိုတာနောက်တစ်ချိန်ပေါ့နော်ကျွန်တော်တို့ဒီ Google အဆန်ပေါ့နော်ကျွန်တော်တို့လိပ်စာတွေပို့တဲ့အခါ banket တွေရှိတဲ့အခါမှာပေါ့နော်ကျွန်တော်တို့ကလက်ရှိမှာကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီထိုင်းတို့ဘာလို့ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကဘယ်လိုပြောမလဲကျွန်တော်ဝန်ဆောင်မှုပေးရနော်အဲ့လိုမျိုး service တွေတော့ရှိပါတယ်အဲ့လိုမျိုးဒါကတော့မို့ကိုရဲ့အတိမိတ်ဆွေပေါ့နော်ကိုမိသားစုဝင်တွေကထိုင်းမှာရှိရဆိုရင်လည်းကျွန်တော်တို့အဲ့ဒီရဲ့နေရလိပ်စာနဲ့ကျွန်တော် site တွေပေါ့နော်အစရှိပေါ့ဒီလိပ်စာမျိုးကျွန်တော်ထည့်ပေးရမှာဖြစ်တဲ့အတွက်ကြောင့်ဒီမှာနိုင်ငံယူခိုင်းတာဖြစ်ပါတယ်နောက်ထပ်နေရာတစ်ခုကကျွန်တော်တို့ကဒီနေရာကတော့ကျွန်တော်တို့ channel အတွက် keywords တွေထည့်ရမယ့်အပိုင်းလေးပါ keywords ကိုဘာလို့ထည့်ခိုင်းတာလဲဆိုတော့ကျွန်တော်တို့ channel ကိုပေါ့နော်အခုတခြားရောက်ကရိုက်ရှာလိုက်တဲ့အခါမှာကျွန်တော်တို့ကland and share ပေါ့နော် land and share ဆိုရင်လည်း share မှာတော့ကျွန်တော် Burmese spy ဆိုတော့ Burmese spy ပေါ့နော် search ပြီးပေါ့နော်ပြီးတော့ main menu online ဆိုတော့ main menu online အခုကျွန်တော်တို့မြန်မာ YouTube ပါပေါ့နော် search ကြမျိုးလေးပေါ့နော်ကိုကဒီ keywords ထည့်လာလို့ရှိရင်ကျွန်တော် YouTube software မှာပေါ့နော်အခြားသူပြရောက်ကဒါမျိုးလေးရိုက်ချလို့ရှိရင်ကျွန်တော်တို့ဒီ channel video လေးဒီကျွန်တော်တို့ channel ပေါ့နော်မြင်ပြရမှာဖြစ်ပါတယ်အဲကြောင့်မို့ဒီမှာ keywords ကိုထည့်ခိုင်းတာပါ keywords ကိုမိတ်ဆွေကကိုကြိုက်နေတဲ့လို့ပေါ့နော်အဆင်ပြေလို့ကိုယ့်ရဲ့ဒီ channel နဲ့ပတ်သက်တဲ့စကားလုံးလေးတွေကိုကိုရှာပြီးထည့်လို့ရပါတယ်ဒီ keywords ထည့်ထားတာလည်းတကယ်တမ်းကျတော့ကိုယ့် channel တဲ့ပေါ့နော်တော်တော်လေးဒါအရေးပါတယ်လို့ကျွန်တော်ကတော့မှတ်ချက်ကြည့်ပါတယ်ဘာကြောင့်လဲဆိုတော့ keywords ထည့်ထားတဲ့အပိုင်းကြောင့်ကျွန်တော်တို့ channel ကလူကြည့်များလာမယ်ဒီတိုင်း play ဘာမှမထည့်ထားတဲ့စာမျိုးရှင်ပေါ့နော် keywords လေးထည့်ထားတဲ့အခါကျတော့ဘယ်လိုကိုယ့်ရဲ့ channel ကိုရှာဖို့တွေ့နေတယ်ပေါ့နော်အဲကြောင့်မို့ keywords ထည့်ထားပါဒီမှာကျွန်တော်ထည့်ပြလို့ဒါလည်းကျွန်တော်လည်းဒီ channel နဲ့ကိုက်နေတဲ့အလင်းတွေလို့တော့အစီအစဉ်လေးကျွန်တော်ဒီမှာဝှရှင်းပြီးထည့်ပြပေးပါမယ်အခုလို keywords တွေထည့်ထားလို့ရှိရင်ကျွန်တော်တို့ရဲ့ YouTube channel ကဆွမ်းနာပြောလို့ပဲကျွန်တော်တို့လို့ဒီအလိုတကူလဲရှာတွေ့နိုင်တယ်ပြီးတော့ကျွန်တော်တို့ရဲ့ဒီပေါ့နော်အခုဒီ YouTube ပေါ်မှာပေါ့နော်တယောက်ကပေါ့နော်ဒီကို keyword နဲ့ကိုက်ညီတဲ့စကားလုံးတစ်ခုပေါ့နော်သူကဒီ YouTube မှာရှာလိုက်ပြီဆိုရင်ကိုယ့်ရဲ့ channel လေးလာပေါ်ပြီးမှလည်းလာပေါ်ပြီးမှပဲဖြစ်ပါတယ်ဒါမျိုးလေးတွေဖြစ်အောင်ကျွန်တော် keyword ပေါ့နော် keyword ဆိုတာကအရှင်းဆုံးပြောရင်ထည့်ထားတဲ့နေရာအရာတစ်ခုပါဒီဇာတ်ကွက်လေးရဲ့အောက်ထောက်မှာဆိုရင်သူကဒီမှာ keywords ကိုတော့စကားလုံးပေါင်း900အထိသူကသတ်မှတ်ပေးထားပါတယ်ကျွန်တော်တို့ဒီမှာစကားလုံး900လေးလည်းမထည့်နိုင်ပါဘူးဟိုနားလည်သွားလေးပဲကျွန်တော်အစီအမံလေးပဲထည့်ထားဖြစ်ပါတယ်ကျွန်တော်တို့ဒါအခုလို့ဆောင်ချက်ကဆိုတော့ဒါ basic information ပေါ့နော်ဒီဘေးမှာဆိုရင်လည်းကျွန်တော်တို့ advanced setting ရှိပါတယ် future eligibility ရှိပေါ့နော်ဒီအစရှိသည်ပေါ့နော်ဒီကဏ္ဍအသီးသီးရှိပါတယ်ဒီဥစ္စာတွေလည်းကျွန်တော်တို့ကဝင်ပြီးတော့မှဒီမှာဝင်ပြီးလုပ်လို့ရပါတယ်ဒီမှာတော့ do you want to set your channel တဲ့
as made for kids ပေါ့နော်ဒီ channel ကလေးတွေပြုလုပ်တာလားပေါ့နော်အစားရှိသူကဒါမျိုးလေးမိထားကြည့်ပါတယ်ဒီမှာကျွန်တော်တို့အောက်မှာဒီမှာဒီအဝိုင်းလေး၃ခုပေါ့နော်ဒီမှာမဟုတ်ဘူးဆိုလည်းမဟုတ်တဲ့အကြောင်းဟုတ်ရင်လည်းဟုတ်တဲ့အကြောင်းပေါ့အစားရှိဒီမှာကျွန်တော်တို့ရွေးချယ် choice လုပ်လို့ရပါတယ်ကျွန်တော်ကဒီမှာတော့ကျွန်တော် choice မလုပ်ဘဲနဲ့ကျွန်တော်တို့က YouTube ပေါ်မှာဗီဒီယိုတင်တဲ့အခါကျမှကျွန်တော်တို့ကဒီဗီဒီယိုကကလေးတက်မဟုတ်ဘူးဟုတ်တယ်17နှစ်အထက်အစားရှိစီပေါ့ဒါကိုကျွန်တော်တို့လုပ်ချင်တယ်ဆိုရင်ဒီအောက်ဆုံးကဥစ္စာလေးကိုကျွန်တော်တို့ရွေးထားပေးခဲ့လိုက်ပါအဲဆိုရင်ကျွန်တော်တို့က YouTube ဗီဒီယိုတင်တဲ့အခါကျမှကိုယ်တိုင်ကိုအဆင်ပြေလို့ရွေးချယ်လို့ရတယ်ပေါ့နော်ဒီမှာကိုကပြင်ထားခဲ့လုပ်ထားခဲ့တယ်ဆိုရင်ကျွန်တော်တို့လုပ်တဲ့ဗီဒီယိုကကလေးတက်ဖြစ်ခဲ့တဲ့ hit ဆိုရင်လည်းကလေးတက်ကိုညွှန်ဖြစ်လုပ်ထားတဲ့ဗီဒီယို hit ဆိုရင်လည်းပဲကျွန်တော်တို့ကဒီမှာလာထည့်ထားတဲ့အတွက်ကြောင့်အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကအောက်ဆုံးမှာပဲထားခဲ့လိုက်ပါဒီနေရာမှာဆိုလည်းအရှာအထူးတလဲဘာမှလုပ်စရာမလိုပါဘူးနောက်ထပ်လည်းဒီပုံမှာအောက်မှာပေါ့နော်သူနဲ့ပတ်သက်တဲ့သူကဒီမှာဒီ information နဲ့ rules တွေရှိပါတယ်ဒီဥစ္စာရ automatic captions ဒါလည်းဒါမလုပ်ထားရင်လည်းရပါတယ်မလုပ်ထားလည်းရပါတယ်ဆိုတာကိုကကြည့်ပြီးလုပ်ထားခြင်းနဲ့ဆိုရင်လည်းရပါတယ်ကျွန်တော်တော့မလုပ်ထားပါဘူးဒီဘေးမှာဆိုရင် future eligibility ဆိုတာရှိပါတယ်ဒီမှာဒီပုံမှာဆိုရင်ကျွန်တော်တို့ကဒီအောက်ဆုံးကပေါ့နော်စိတ်နေတဲ့နေရာလေးရှိတယ်အပေါ်မှာလည်းစိတ်နေတဲ့နေရာလေးပေါ့နော်ဒီနှစ်နေရာမှာစိတ်နေရောနော်unable ဆိုရပေါ့နော် unable ဆိုရတော့ဒီမှာစိတ်နေတဲ့အရာလေးပေါ့နော်ဒါရရှိသွားပြီဆိုတဲ့သဘောဆိုလိုရင်းဖြစ်ပါတယ်ဒီကောင်လေးတွေကဘာကြောင့်ကျွန်တော်တို့ကဒီပထမကျွန်တော်တို့ channel စဖွင့်လိုက်ပြီဆိုရင်တော့သူကအပေါ်ကနေပြီးတော့default future ဆိုတဲ့နေရာမှာပေါ့နော်ဒီ future ဆိုတဲ့နေရာမှာ enable ဆိုတာလေးစိတ်နေပါတယ်ဒီအောက်ကနေရာမှာမစိတ်ပါဘူးဒီအောက်ကနေရာကဘာလို့မစိတ်နိုင်လဲဆိုရင်သူကဒီမှာ future thus require phone verification ပေါ့နော်ကျွန်တော်တို့ဖုန်းနံပါတ်ကို verification လုပ်မှသာလျှင်ကျွန်တော်တို့ကဒီ channel မှာ YouTube thumbnail ပေါ့နော်ကျွန်တော်တို့ photo cover ပုံလေးပေါ့နော်ပြီးတော့ဒီ video minute အရှိပေါ့နော်ဒီနေရာမှာ verify ပြုလုပ်ထားမှသာလျှင်ကျွန်တော်တို့ကိုဒီ channel ရပါတော့လက်ခံပေးရပါတော့ဒီ channel လေးရတော့ကျွန်တော်ဒါ phone number verification လုပ်ပြီးသား channel လေးပေါ့နော်ဒီ phone number verification လုပ်တဲ့အပိုင်းလေးကိုမိတ်ဆွေတွေနဲ့မသိသေးဘူးဆိုရင်ကျွန်တော်အရှိမ phone number verification เนาะဒီ YouTube channel တွေကိုလုပ်ပြပေးထားတဲ့ video လေးတစ်ခုရှိပါတယ်အဲ့ video လေးကိုမိတ်ဆွေတွေနဲ့တွားကြည့်လိုက်ပါဒါမှမဟုတ်လဲကျွန်တော်ဒီအောက်မှာ description link မှာကျွန်တော်ချပေးထားပါမယ်ဟုတ်ကဲ့ပါကျွန်တော်တို့အားလုံးပေါ့နော်ကျွန်တော်တို့လှုပ်ဆောင်စရာရှိတာတွေကိုကျွန်တော်လုပ်ပြီးပါဒီမှာဆိုရင်ကျွန်တော် keywords နောက်ထပ်ပေါ့နော်တစ်မျိုးထည့်လိုက်ပေါ့နော်ထည့်ပြီးသွားလို့ရှိရင်ဒီမှာပေါ့နော် Burmese Wine Channel ပေါ့နော်ကျွန်တော်လက်ရှိ Burmese Wine Channel ကိုကျွန်တော်ဒီမှာထည့်ပြီး keywords စကလုံးထည့်လိုက်ပါထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်မှာပေါ့နော်ဒီအားလုံးပေါ့နော်ကိုစနအခုကျွန်တော်ပြောပြခဲ့တဲ့အကြောင်းအရာအားလုံးပေါ့နော်ဟိုကလုပ်ပြီးသွားပြီဆိုရင်ဒီအောက်က save ဆိုတဲ့နေရာလေးရှိပါတယ်အားလုံးလုပ်ပြီးသွားမှသာလေဒီ save ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါအခုလိုလေးလောက်ဆောင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ channel လေးမှာကျွန်တော်တို့ဗီဒီယိုလေးစတင်လို့ရပါပြီဗီဒီယိုတင်အခုလက်ရှိဒီနေရာပေါ့နော်ဒီအပြရောင်ဖော်တော်နေရာလေးမှာပါဒါကျွန်တော်တို့ဒီနေရာမှာလည်းအခုလက်ရှိဗီဒီယိုတင်မယ်ဆိုလည်းတင်လို့ရပါတယ်ဗီဒီယိုတင်တဲ့နေရာကြီးကတော့ကျွန်တော်တို့ YouTube application မှာလည်းတင်လို့ရတယ်ဒီ Chrome browser ထဲမှာလည်းတင်လို့ရပါတယ်ဗီဒီယိုတင်လို့ရတဲ့နေရာကြီးကတော့ကျွန်တော်အများကြီးရှိပါတယ်ဒါကတော့ကိုအဆင်ပြေတဲ့နေရာနေကိုယ်တိုင်ကိုဒီလိုကတော့တင်ကြပါဟုတ်ကဲ့ပါအခုလိုလေးကျွန်တော်လှုပ်ဆောင်ပြီးသွားပြီဆိုရင်ဒါကျွန်တော်တို့ channel ကဗီဒီယိုတင်ခွင့်ရရှိသွားပြီလို့ပြောလို့ရပါတယ်ဗီဒီယိုလေးကျွန်တော်တို့ကိုယ်ပိုင်ဖန်တီးပြီးတော့မှဒီမှာဗီဒီယိုတင်လို့ရပါပြီကိုကဝင်ငွေရဖို့နာတော့ကိုယူရတယ်ဆိုရင်လည်းကိုပိုင်ဗီဒီယိုလေးတွေကိုcopyright ကင်းလေးနဲ့ပေါ့နော်ကိုယ်တိုင်ကိုဖန်တီးပြီးတော့ YouTube ပေါ်ကိုဗီဒီယိုတွေစတင်လို့ရပါပြီဒါကတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကကျွန်တော်ဒီနေ့မှာ YouTube channel ဖွင့်ထားတဲ့ညီကောင်မောင်နှမတွေကို YouTube channel စတင်နဲ့မှလှုပ်ဆောင်ရမယ့်အပိုင်းလေးတွေကိုကျွန်တော်ပြဝေပေးသွားတာပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကမိတ်ဆွေတွေအနေနဲ့များရှင်းသွားခဲ့ရင်လည်းကျွန်တော်ခွင့်လွှတ်နားလည်ပေးပါဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကိုလည်း like and subscribe ကလေးမနှိပ်ရသေးဘူးဆိုရင်လည်း like and subscribe လေးနှိပ်ခဲ့ပြီးကိုမမေ့ပါနဲ့လို့ထပ်မံပြီးတော့တောင်းဆိုပြရစီဟုတ်ကဲ့ပါနောက်တဲ့ဗီဒီယိုဒီမှာကျွန်တော်တို့ပြန်လဲဆုံတွေ့ကြပါမယ်